CC channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့မှာတော့ break in story 1ကိုစပြပေးသွားမှာပဲဖြစ်ပါရရှင်ဒါဆိုရင်တော့အတူတူ break in story တောင်းကိုလိုက်ကြည့်ပေးကြပါဦးနော် let's go အင်းစောကိုင်းနဲ့တော့မယ်ကလေးလေးတွေအများကြီးပဲလူကြီးတွေလည်းအများကြီးပဲမနော်ကဲ break in story ပါ break in story ကဲကားတွေတော့နေပါပြီကားတွေတော့နေပြီကားတွေအရှိဆုံးဟာတော့ဘောနော်စီစီတို့ကားပေါ့နော်နောက်ဆုံးဟာကျတော့ဘောနော်တခြားသူကားပေါ့နော်ကဲတော့မယ် wait for player to load ကဲရောက်ပါပြီတတိယဆောင်ငါစားမမရှိအပေါ်တက်မယ်ရှိလားဟာအခုလေးတွေပြီဒီမှာအပစံတွေ့ဟာဒါပဲဒီနမငါအိမ်လားအိမ်နမလည်းမရှိဘူးဆေးရုံနေမှာမရှိတော့ဘူးထင်တယ်ရှိရဟာကိုကင်းလည်းဟုတ်တာဘယ်တော့ရမလဲကိုကလေးစားလိုက်အောင်မဒီကအပြည့်အောင်မစားမယ်ပြီးညရောက်သွားပြီပဲပီဇာစားချင်နေပြီပီဇာစားတော့ပီဇာတော့စီတော့ကတော့ဖြုံးမှာပြီကဲပီဇာလာခါပြီယေးပီဇာတလီယေးပီဇာရပြီပီဇာတော့ပြီးမှစားတော့မယ်အပေါ်တက်မယ်ဟဲ့မိပြပြီဟိုလေအဲ့လိုမရသေးဘူးဟဲ့ဝလာဟာတမြော်ရတဲ့သူကောင်းလုံးနာမည် scary lady ဆိုပါလားမလေး scary lady ဆိုပါလားဘာလဲမသိဘူးအချိန်တော့ရောက်ပြီတဲ့အဲ့တော့မယ်ငါတို့ရှာတော်တော်ငါတို့ရှာမရှိမဟုတ်ဘူးငါတို့က blue cash ဆိုတော့ဒါ blue account ဖြစ်နိုင်မှာမသိမလေး blue account ဖြစ်နိုင်မှာမသိဘူးအားလုံးပဲကြောက်နေပါပြီရှင်ပြစားအောင်မဟုတ်တယ် blue account နဲ့ green account တိုက်ခိုက်ခံရတာမသိအော် green account တိုက်ခိုက်ခံရတာတဲ့အော်ဟုတ်တယ် green နဲ့နီးနေငါလည်းတမျိုးရပြီတမYouTube ကနေမပြေးနေပြီထင်တယ်အဲ့ဆိုအိမ်လာမောင်းထားလို့မရဖြစ်လားဘယ်တော့ငုံလဲဟိုကာကြနောက်တော့ကာကြဘယ်တော့ငုံလဲCubus got the mostကဲညတော့ရောက်သွားပြီ late fast တော်ညဖက်ရောက်တာတော်တော်မြန်နေနော်တကယ်ချင်းအေးတော့ဟဲ့ဒီခါပီဇာတို့ပေးမလဲဆိုတော့တဲ့ငါဒီနားမှာထိုင်နေရမယ်ပီဇာပေးဖို့ကစောင်းလာပြီပီဇာနှစ်ခုလိုချင်လားငါပီဇာမရလေအကြောင်းမဟုတ်ပါဘူးလေဟိုပီဇာတော့ရှိသေးတာပဲအားလုံးကြော်တာရှိသေးတယ်ဒီတကယ်ချင်းကဘာလို့ဟာချစ်စရာလေးအဲ့လိုစပင်းလေးချစ်ဖို့ကောင်းလိုက်တာပီဇာရတော့မှလည်းမသိဘူးဟဲ့လာပြီဟေးငါရတာယေးငါရသွားပြီဟေးယေးငါရသွားပြီငါရသွားမလေးဒီမီးရလည်းပြက်ပြန်ပြီလို့မီးရတော်ပြက်တာပဲဒီအိမ်အစ်စ်ကိုငါတို့မိသားစုတွေပြောင်းလာတာတော်ပြက်တာပဲပေါ်တော့မှthey are outside အဲ့တော့မမေငါခဏဝင်လာပြီဟေးလူကြီးလုံးလေလူကြီးဟို
ကိုကြီးလုံးလေတော်သေးလို့အာတမျိုးငါရိုက်လို့မရဘူးဟာငါကြီးပဲရိုက်တာဟဲ့လောက်ကြပါနှစ်တန်တော့ကဘယ်ရလဲဟဲ့တော်သေးလို့ငါတို့ပဲရအခန်းလူကြီးတယောက်ပါလို့လူကြီးတယောက်မပိုင်းတော့ငါတို့ကတော့ရှော့နေပြီခုလောက်ဆိုမလေးငါတိနေတယ်ပဲရအခန်းတိုက်ခိုက်ခံရတယ်လို့အိုးအစိမ်းရောင်ခံနဲ့တိုက်ခိုက်ခံရတာဟာလာပြီပဲရထင်တာပဲအကုန်လုံးတိုက်ရှင်နေဟုတ်တယ်အကုန်လုံးတိုက်ရှင်ကြတယ်ဘယ်တော့ငါမလဲအိုးအပေါ်ထက်ရှိရပဲအပေါ်ထက်တောင်မှဟိုအပေါ်ထက်မှာပစ္စည်းအများကြီးပါယူလို့တော့မရတယ်မပီဇာတစ်ခုပါလားဟဲ့ဝင်းလို့ရတကယ်ဟဲ့အိုးဒါမှမဟုတ်ရဲ့ငါထင်တာလူဆိုးတွေကအမှထင်နေရှိရဲ့ဟဲ့တကူလောက်ကြအောင်ပုံဘမပုံကောင်းလည်းဆောင်လေလာပြီလေလာလေဟိုကောင်းလေမလေးခရစ်တလီအလုံးပုံလေတေးမပေါ်အလုံးမပေါ်ရဲ့မလေးဟိုလာဆောင်နေရတယ်scary lady ရောက်လာတာဟာငါတို့အောက်ကနေပြီးတက်လာတဲ့ထင်း scary lady ကမလေးဟုတ်တယောက်ပြေးသွားပြီပေါ်တက်မှာလေထင်းပေါ်တက်မှာထင်းတက်သွားပေါ်တက်သွားသွားပါလေနုတဲ့ဟာကျုံနုတဲ့ VIP တဲ့မလေး VIP တဲ့နုတဲ့ငါတို့မြန်နုလားဟဲ့ငါတို့မှာတမတော့ကြီးတောင်ရှိရဲ့နော်ငါတို့ကမနူဘူးအိုးတေးကုန်ကြပြီဟာငါတို့ခန်းထဲမှာဆို4ယောက်လောက်3ယောက်လောက်ပဲကျန်တော့တယ်ဟိုမှာပန်းလေးတစ်လုံးပန်းလေးတစ်လုံးယူလိုက်အောင်မဘာပါလဲဟောဖေးဆောင်ပါပဲမပန်းလေးနောက်တော့ဒါဘာမှလည်းမလုပ်လို့မရဟောမှာစားစာကြီးအများကြီးပဲငါ best boy နဲ့ဖောင်းနဲ့ရိုက်ပြမယ်ဒီအပေါ်မှာတခါရင်ဘလောက်ချုံထက်တယ်4ယောက်ရှိရဟာငါတို့က VIP DJ တဲ့အော်အေးပါဟဲ့သူနာမည်ရလဲဒါမှသူနာမည် VIP ဆိုတဲ့ဟာငါကြိုက်တယ်ခစီခလာရပြီမလေးတွားရိုက်နေကြပြီရိုက်ကြဟဲ့ရိုက်အမလေးသွင်းနေနေပြီဘာမဲပြလေးပတ်စလေးစရောရိုက်လောက်ကထားမင်းအိမ်မချင်းတော့ရောက်သွားပြီပဲအေးရ3ခုပဲရှိရငါအိမ်ကောင်းမှာဒါပေမဲ့ဟိုကောင်ကြီးကတနာပါတယ်အဲ့ကောင်လေးငါပေးအိမ်လိုက်မယ်လာဟဲ့လာလေငါပေးလိုက်လေရတော့ကင်းဆောင်မလို့တိုက်လေငါကင်းဆောင်မလို့ငါအဲ့ရမှာလားဟိုအိမ်နေအိမ်မှာလားရော့လေဟဲ့လာအေးတော့နေတော့ငါကင်းဆောင်ပေးမယ်โอเคဆောင်မကုန်းတော့တိုက်ပီဇာလေးရလဲအာလူချိုဆောင်မှာပုတ်ပီဇာကိုဘာထူးလို့ပီဇာအာလူချိုဆောင်နဲ့ကုမာပဲကုန်းတော့ဘသူလာမလဲဒီ VIP DJ ရလဲတမျိုးကိုအိတ်ဆက်ရှဲအိတ်ပါလားထလေဟဲ့လိုင်းကြတယ်လားမသိဘူးတောင်းမပေါ်တာ hot of the business
မလေးအိုးဘလို့ဖြစ်ဒါပါလေတူကြီးဟာဘယ်တော့ပဲကောင်းလဲသူများရဲ့အပြေထွက်သွားခဏနေအောင်ကစူးစမ်းလိုက်အောင်ပါပဲတော့ကြီးနဲ့ဖောင်းနေရစတိုင်ပြောင်းမအော်ဟိုမှာချိုးရဘူး calories as well over the road ငါလည်းတင်တော့မှာပဲအိုးကားပြစီနေတာ scary လေဘယ်တော့မှမသိမလေး scary လေကိုကြောက်နေရတယ်ဟဲ့မလေးငါကမှတတိထားမိရဒီရေခဲတွေကိုမနေအောင်ပဲမလေးငါရှာရှိပြီးသွားနေရောအေးပါဟဲ့ပါလေ40အလူကျော်တစ်ခုပဲယူလိုက်တော့ပါမယ်အားလုံးကိုကြည့်ရှုပဲအတွက်ကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုလေးမှာလည်းဒီလိုမျိုးစိတ်ဝင်စားစရာ Roblox လေးတွေကိုကြည့်ကြရင်တော့ like and subscribe လေးလုပ်ပေးကြပါဦးနော်